မန်ချက်စတာယူနိုက်တက်တိုက်စစ်မှူးကာဗာနီကို Instagram ပေါ်မှာရေးသားခဲ့တဲ့စကားလုံးအသုံးနှုန်းတွေကြောင့်အင်္ဂလန်ဘောလုံးအဖွဲ့ချုပ် FA မှာ၃ပွဲပဲပြစ်ဒဏ်နဲ့ဒဏ်ကြေးယူရိုတသိန်းပေးဆောင်ရန်အမိန့်ချမှတ်လိုက်ပါတယ်။ကာဗာနီယာပြီးခဲ့တဲ့နိုဝင်ဘာ29ရက်နေ့ကဆောင်းတန်တန်ကိုအနိုင်ရရှိခဲ့တဲ့ပွဲစဉ်အပြီးမှာ Instagram မှာတဆင့်လူမျိုးရေးခွဲခြားတဲ့အသုံးနှုန်းတွေရေးသားခဲ့တာကြောင့် FA မှာဆွဲချက်တင်ရေးယူခြင်းကိုခံခဲ့ရပါတယ်။ကာဗာနီယာအနိုင်ကိုသွင်းယူခဲ့တဲ့ပုံကို Instagram မှာတင်ထားခဲ့ရာတငယ်ချင်းဖြစ်သူကဥရုဂွေးဘာသာစကားဖြင့် I love you like this ဆိုပြီးဂုဏ်ပြုစကားလာရောက်ပြောဆိုခဲ့ပါတယ်။အဲ့ဒီစာကိုကာဗာနီက Gracie Negrito ဆိုပြီး reply ပြန်ခဲ့ပါတယ်။ဥရုဂွေးဘာသာစကားဖြစ်တဲ့ Gracie Negrito ဟာအင်္ဂလိပ်လိုဘာသာပြန်မယ်ဆိုရင် tan black လို့အမည်ရပါတယ်။FA မှာကာဗာနီကို black ဆိုတဲ့အသုံးနှုန်းဟာလူမျိုးရေးခွဲခြားဟန်ပါတဲ့စကားဖြစ်တာကြောင့်ဆွဲချက်တင်စုံစမ်းစစ်ဆေးခဲ့ပါတယ်။ FA ရဲ့ဆွဲချက်မှာ Manchester United တိုက်စစ်မှုကာဗာနီဟာ FA ရဲ့ဥပဒေအမှတ်စဉ် E32 အရလူမျိုးရေးခွဲခြားတယ်ဆိုတာလေ့လာတွေ့ရှိခဲ့ရပါတယ်။ကာဗာနီအနေနဲ့2021ဇန်နဝါရီ4ရက်နေ့နောက်ဆုံးထားပြီးဖြည့်ရှင်းပေးရမယ်လို့ပါရှိပါတယ်။ကာဗာနီအသုံးပြုခဲ့တဲ့စကားဟာတောင်အမေရိကမှာတော့နေစဉ်သုံးစကားလို့ဖြစ်နေပေမဲ့အင်္ဂလန်မှာတော့စော်ကားရရောက်တဲ့အသုံးလုံးဖြစ်ပါတယ်။ဒါကြောင့်ကာဗာနီဟာဆိုရှယ်မီဒီယာမှာတင်ထားတဲ့စာကိုချက်ချင်းပဲဖျက်ပြီးလူသိရှင်ကြားတောင်းပန်ခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကာဗာနီကပြီးခဲ့တဲ့တင်းဝင်တွေကအနိုင်ပွဲအပြီးမှာတင်ခဲ့တဲ့စာကကျွန်တော်မိတ်ဆွေရဲ့ဂုဏ်ပြုစကားပြောဆိုခဲ့ခြင်းကိုပြန်ပြီးကျေးဇူးတင်စကားပြောခြင်းသာဖြစ်ပါတယ်။ကျွန်တော်တင်ခဲ့တဲ့စာနဲ့ပတ်သက်ပြီးဘယ်သူမှထိခိုက်စေချင်တဲ့ရည်ရွယ်ချက်မရှိပါဘူး။ကျွန်တော်လူမျိုးရေးခွဲခြားမှုတွေကိုလုံးဝစန့်ကျင်တဲ့သူတစ်ယောက်ဖြစ်ပါတယ်။ဒါကြောင့်လူမျိုးရေးခွဲခြားတဲ့သဘောတက်ရောက်တယ်လို့တွေးထင်မိတဲ့အချိန်မှာပဲကျွန်တော်တင်ခဲ့တဲ့စာကိုချက်ချင်းပဲဖျက်ပစ်ခဲ့တာဖြစ်ပါတယ်။အဲ့ဒီအတွက်လည်းစိန်ရင်းမှန်နဲ့အားလုံးကိုနူးညွန့်တောင်းပန်ပါတယ်လို့ပြောဆိုသွားခဲ့ပါတယ်။ဒါပေမဲ့ကာဗာနီယာ FA ရဲ့အရေးယူမှုကိုရှောင်ရှားနိုင်ခြင်းမရှိခဲ့ပါဘူး FA ရဲ့စီမင်း E32 ရာလူမျိုးနဲ့အသားအရောင်ခွဲခြားမှုပြုလုပ်တယ်လို့ဆုံးဖြတ်ခဲ့ပြီးကာဗာနီကိုပြစ်ဒဏ်ချမှတ်ခဲ့တာဖြစ်ပါတယ်ကာဗာနီယာ၃ဘွဲ့ပဲပြစ်ဒဏ်ချမှတ်ခံခဲ့ရပေမဲ့ပြစ်ဒဏ်အတွက်ယူကန်ဝင်သွားမှာမဟုတ်ကြောင်းသိရှိရပါတယ်ဒါကြောင့်ကာဗာနီယာ Aston Villa နဲ့ကစားမယ် Premier League ပွဲ Man City နဲ့ကစားရမယ် Carabao Cup Semi Final Watford နဲ့ကစားရမယ် FA Villa တတိယအဆင့်ပွဲစဉ်တွေကိုလွဲချော်ရတော့မှာဖြစ်ပါတယ်Manchester United ဘက်ကလည်းကာဗာနီဟာရိုးသားတဲ့အမားတစ်ခုကိုကျူးလွန်ခဲ့တာဖြစ်ပြီး FA ရဲ့စီမင်းစည်းကမ်းတွေကိုနားလည်ပေမဲ့ Instagram မှာတင်ခဲ့တဲ့ post ခုကြောင့်အခုလိုကြီးမားတဲ့ပြစ်ဒဏ်မျိုးမချမှတ်သင့်ဘူးလို့ပြောဆိုခဲ့ပါတယ်။ Manchester United အသင်းအနေနဲ့ပုံစံကောင်းရရှိနေတဲ့အချိန်မှာကာဗာနီကို၃ပွဲပဲပြစ်ဒဏ်ချမှတ်လိုက်တာကတရားမျှတမှုရှိရလား။ဒါမှမဟုတ် FA က Manchester United ပေါ်မှာတမင်နှိပ်ကိုလိုက်တာများလားဆိုတဲ့ဝေဖန်မှုတွေက social media ပေါ်မှာပြန့်နှံ့လာခဲ့ပါတယ်။ကာဗာနီရဲ့နိုင်ငံလေရွေးစဉ်အသင်းပေါ်ဖြစ်တဲ့ Luis Suarez ဟာလည်းပြီးခဲ့တဲ့2017ခုနှစ်တုန်းကလေဗာပူးမှာကစားနေစဉ် Manchester United နောက်ခံလူ Ibra နဲ့ထိတ်တိုက်တွေးဆုံခဲ့စဉ်တုန်းကအလားတူစကားလုံးမျိုးသုံးစွဲမိခဲ့တာကြောင့်ရှစ်ပွဲပဲပြစ်ဒဏ်ချမှတ်ခြင်းခံခဲ့ရပူပါတယ်